လောက်နေတော့ဟာမင်းတို့မိမရလေကွာစကားတော့အမျိုးမျိုးပြောနိုင်တယ်ကလန်တွေခါချာနေရတယ်လုံးရှိကိုတို့ခါတော့မရှာချင်ဘူးကွယ်ဒီမှာတို့တို့ဘဝတက်လာမပြတ်ဖို့ရဲ့ယောက်ျားမျိုးဘူးကွယ်မိဝန်တော့ပါရဲ့ချီစုလေးငါဆက်ချင်ပါသေးတယ်အပြုတ်ကောင်းလို့နေပူရီတာတွေဆွေယုံရမလိုက်မယ်အခုတို့မျိုးတော့ကြာတို့မျိုးကြိုက်ရှောက်ချာလေးတို့မျိုးအရှိတို့မျိုးခွဲရတို့မျိုးရှင်တို့နော်ယောက်ျားမျိုးနဲ့ယောက်ျားရယ်မကောင်းဘူးချဲရတော့အပြိုးကြီးပဲလုံမှာ